อ่ะไม่มาแต่ว่าเราเนี่ยฮัลโหลอ๋อไม่เอาเราจะไปมึงหลงว่าซีอยู่เนี่ยไม่กูมีมังเอาเราแข่งใช่ไม่ใช่เนาะเดี๋ยวฉันว่าอันนี้เดี๋ยวเราไปกันเลยใช่ไหมฮัลโหลเด็กทีเดียวว่าตัวอันนี้เนี่ยเตะยาวลงมาเลยตัวกระไรดาวว่าเอ้ามาเลยตัวเตะฮัลโหลเตะยาวจริงจังเก่ามาฉันเอาด้วยเลยสปูปี้พี่ตาลีเตะมาเอ้ากอดดีเลยตัวเนี่ย看啥 呢, 呢？不喏，都栽培啦，哩，他哩，比如的，第三栏来搞呢，等我一路，意思是呗，爸妈嘛，爸爸呢，有哩呗，破旧啊，哎哟，就那样，拖来家哩，这个嘞，栽培哩。人比我话嘞，就那，不得的，要不，买哩嘛，软嘞，养阿皮嘞，不打香菇嘛，是，不他妈，我做嘛，喏，香菇嘛，不他妈，我做，都得吃嘛嘞，养阿皮嘞，其实伢就嘛嘞。 น่าอารมณ์เปลี่ยนเลยไม่เว้ยบ่เนาะจนเราอากูว่าพี่นี่เนี่ยลาวะอารมณ์ยังดูอีกเรื่องหนึ่งส่วนอารมณ์เลยดูอาจจะจำมือเปลี่ยนไปเลยที่ว่าจนเราจะที่มาจะเปลี่ยนไม่รู้ว่าจะข้ามไม่รู้ว่าจะยังไงมาเลยไม่รู้ว่าจะยังไงมาเปลี่ยนมาอารมณ์เนี่ยดูอาจจะจำมือเราวันตาไปคือรู้อาเปลี่ยนเลยที่ว่าคือรู้จิ้นลุ่นเลยบ่รู้จิ้นลุ่นเลยบ่ไปเดี๋ยวเต็มกูจนเราเนี่ยโอ้โหโอ้โหด้วยอ่ะเต็มตรงลิซ่าด้วย ยาสูบจะจะเราดีตรงนี้จะว่าเราตีมาละไม่ได้เดี๋ยวเราจะแค่เพื่อเราเหมียวอะไรที่น้องส่งที่น้องส่งใจใจหาส่วนที่คุณเราเลยใหญ่แค่เด็กแกงจีมาส่วนไม่ได้เดี๋ยวปูเหมียวเลยบ่เนาะว่าบ่จะเราดีฮันนี่มูสุยจะมาแค่อยู่ไม่มีว่าซีทัวร์แค่เนี่ยแค่เนี่ยเราจะยาไอ้เจ้ากูเพียบบุ่ยเราด่าเลยที่ว่า เพราะใจดาวเนาะเทมาตะเกียบใจพี่นะตะเกียบใจพี่มาปอกใหญ่ชอบพี่เนี่ยแต่แม่พอมาดีซีวีตะเกียบชอบเปลี่ยนใจจีมาจ้าไอ้มาเป่าก่อนเนาะไอ้เดี๋ยวชี้ยาเสร็จแล้วเมื่อเดือนนี้เนี่ยอารมณ์ดีเลยมีไอ้เวชีไปเราทักเช้าบอกจ่ายมาจ่ายให้ไอ้ก่อนเนาะทุกท่าลายเช่นจ้าเลยพี่แข่งอะไรเนี่ยพี่ด่าเลยว่าต้องมุ่งจะบอกต้องมุ่งจะบอกเรามากล่าวด้วยค่ะแล้วเลยแบบว่าจ่ายให้ไอ้ก่อนว่าช่วยอะไรส่วนเนาะพวกกูเ
ကျွန်တော်အရင်ပျော်ပါတယ်ပြီးတော့ဇလန်အမှတ်တရရာထပ်ပြီးပြောရမယ်ဆိုရင်သူနဲ့ကျွန်တော်နဲ့ဆိုတော့ဂျာမန်မှာ3နှစ်ဟာသွားတာပေါ့နော်3နှစ်ဟာသွားပြီးမှပြန်တွေ့ကြရတယ်ပြန်ပြီးတော့ script meeting တွေပါပြန်လုပ်ကြရတယ်ပေါ့နော်အားရအကောင်ကအမှတ်တရပါပဲနည်းနည်းတော့အကွက်ဆိုတာဟိုကန်စားတယ်ပြောရရင်ကျတော့အများကြီးပေါ့နော်အဲ့လိုပြောဇက်ကွက်တိုင်းမှာချို့နေရာလေးဆိုပဲဖြတ်ခံရတာရှိရပေါ့နော်ဖြတ်ခံရတာကြောင့်ဇလန်အတိတ်ပဲလူတွေသိပ်ပြီးနားမလဲပေါ့နော်ဒါကြဝိထုလည်းရှိရဆိုဝိထုကြဖတ်ထားတဲ့လူကြောင့်နားလဲဝိထုမဖတ်တဲ့လူကြောင့်ဒီတိုင်းကြည့်ရင်ကြသိပ်နားမလဲပေါ့နော်ဒါပေမဲ့အဲ့လိုပါ fan တွေအကုန်လုံးကလည်းဝမ်းသာပြီးတော့ပဲကျွန်တော်တို့ကိုပဲတလူပဲပေါ့ပျော်ပါကြည့်ပေးကြရင်နားလဲပေးတယ်ခွင့်လွှတ်ပေးရနေမှာကျွန်တော်ဆိုရင်အကျဉ်းနဲ့ပါတယ်အဲကျွန်တော်တို့ဇလန်းအနေနဲ့ပြောရရင်တော့ကျွန်တော်တို့ကန်ကောင်းတာပေါ့နော်ဒါပေမဲ့ဟိုပါပေါ့ပြီးခဲ့တဲ့နှစ်တွေကလူတွေအကုန်လုံးဓာရီအကုန်လုံးဘာရီမှသဘောမထားကြတော့ဒီမှာနားလဲွားကြပြီနော်ပြီးတော့တကယ်ပြောရရင်ကျလူလူချင်းရှိတာဆိုခွဲခြားကြအကြောင်းမရှိဘူးနော်ဂိမ်းကလေးကရောက်တာလေးချစ်ချစ်ဘယ်သူကပဲပြည့်ပြည့်ပဲပေါ့နော်ဘယ်သူ့ကိုချစ်ချစ်ပေါ့ဒါကထူးသန့်နေရရင်ပေါ့လူတွေကလည်းအဲ့လိုမျိုးပေါ့နော်ဒါဘယ်သူ့ကိုကြိုက်တာလဲပေါ့ဒါဒီလူကဘာလဲဒီလူကလူဘိုင်လာကြီးလာပါအဲ့လိုရှောက်မိနေတာတကယ်အဲ့ဒါကြီးအကုန်လုံးအရေးမပါဘူးပြောရရင်ကျလူချင်းချစ်တာဖြစ်တဲ့အကြောင်းမချစ်နေရပြီနော်အဲ့ဆိုကျွန်တော်တို့ဆိုရင်တော့အခုဒီဇလန်းမှာတော့ဒီတိုင်းလေးပဲပေါ့နော်ချစ်တယ်ဆိုရင်အကြောင်းပဲပြသွားပါပေါ့နော်ပြသွားဆိုတဲ့အတွက်ကြောင့်မို့လို့လူတွေလည်းကြည့်ရသဘောကျမယ်လို့ထင်တယ်ပြီးတော့အဲဘယ်လိုပြောရမလဲတခြားလူအမြင်တော့မသိဘူးကျွန်တော်အမြင်မှာအဲ့လိုမျိုးခွဲကြရတော့ဘာညာလဲကျွန်တော်ခေါင်းထဲမှာမရှိဘူးအဲ့တော့ကျွန်တော်ဒီဟာနဲ့ပတ်သက်ပြီးတော့အဲ့လိုတိတ်လက်စိတ်ဝင်စားအောင်ပြောရရင်တော့လေအဓိကလူတွေကတော့ချစ်တဲ့ဟာလေးကိုပဲသဘောကျပြီးရဲ့ဆိုရင်ပဲကျင့်နေပြီပေါ့နော်ဒီပြောရသလိုပဲကျွန်တော်တို့အဓိကအချက်ပဲပေါ့နော်ကျွန်တော်ဆိုလည်းအဲ့လိုပဲဓာရီတိတ်ယူအဲ့လိုမျိုးသူများတွေကိုဩအဓိကသူတို့ဟိုမိန်းကလေးဖြစ်ဖြစ်ယောက်ျားလေးဖြစ်ဖြစ်ဒီသူတို့တွေ LGBT ဖြစ်ဖြစ်သူတို့အဓိကသူတို့ချစ်ပြီးသူတို့နှစ်ဦးနှစ်ဖက်အဆင်ပြေဖို့ပဲလို့လေဟွာမိဘဝန်းကျင်နေတာထမင်းကျွေးရမဟုတ်ဘူးလေသိရမှာအဲ့တော့ကျွန်တော်ကငယ်လေးတည်းရပေါ့နော်တိတ်အဲ့လိုပဝန်းကျင်မှာတွေ့ရင်လည်းအားပေးတယ်ကျွန်တော်တည့်ရခြင်းနေရှိနေလေအဓိကသူတို့နှစ်ယောက်အဆင်ပြေဖို့လိုရအချစ်ကသူတို့နှစ်ယောက်ပဲလေပြီးရင်မမုန်းရင်ရပြီမုန်းပြီဆိုရင်ဟုတ်တယ်မလားအဲ့ချစ်တဲ့လူမြင်တဲ့အချိန်နဲ့မုန်းတဲ့လူမြင်တဲ့အချိန် feeling กว่าပဲမဟုတ်လား तू อ่ะချစ်တဲ့လူဆိုသူဘာလို့လို့အော်သူစကားလဲနားထောင်လဲပြီးရင် तू ဘာလို့လို့အော်ဆိုတာနားလဲပေးနိုင်တယ်မုန်းတဲ့လူဆိုရင်အရမ်းမရောက်လုံးနေတာ
ပါလေအဲ့ကွက်တွေလာကြပါလေအဲ့ကြောင့်ပြီးပောင်းဝင်းချင်မှာမပျော်ရအောင်သူကချစ်တဲ့ပောင်းဝင်းချင်နဲ့မချစ်တဲ့ပောင်းဝင်းချင်နေရာ feeling ကအများကြီးကွာပြီအဲ့ကြောင့်အဓိကချစ်တာကောင်းတယ်ဒီဘက်လုံးချစ်ကြပါတကယ်ကတော့ပြောရချစ်တဲ့မျက်စိပဲပေါ့နော်ခုနအမေပြောခဲ့လို့ပဲလူတယောက်ကိုမချစ်ဘူးဆိုရင်ဒါဒီလူဘာလို့လဲမုန်းနေပါရဲ့နော်ဒီတယောက်ချစ်တယ်ဆိုရဲ့ခါကျဘာလို့လို့ချစ်ဖို့ကောင်းနေတာပေါ့နော်အဲ့တော့ကျွန်တော်တို့လည်း loyalty ပြည်သက်တွေအားလုံးချစ်ပေးနေတဲ့အချင်းကိုထင်ပါတယ်အဲ့တော့နောက်လဲဆက်ပြီးတော့အဲ့လိုချစ်တဲ့မျက်စိရင်းနဲ့ကြည်ပြီးတော့ဘာပဲလို့လို့ငားလိုက်ခွင့်လို့ပြီးချစ်ပေးကြပါလို့ပြောချင်ပါတယ်ဟုတ်ဟုတ်အာကျွန်တော် CV တွေတစ်ခုဟုတ်ပါပေါ့နော် loyalty ဟိုမှာဖြစ်တာပါနော်ဟုတ်ဟိုဘက်မှာရိုက်ပြီးတော့ပြန်လာနေမှာရိုက်ပြီးပြန်လာပါပေါ့ဟုတ်ဟုတ်ဒါရတယ်ပြောဆောင်တယ်ဟုတ်ဒါရတာပေါ့ဗါလဲဒါမျိုးပဲလားဟုတ်ပါအဲကာရက်တာတော့မပြောသေးဘူးကာရက်တာတော့ရှူရလိုက်အောင်ပဲဘာလို့လဲဆိုတော့အဲထွက်လာတဲ့ခါကျရင်တော့နည်းနည်းပေါ့နော်ပြောပြမယ်အဒရိုက်တာတော့ကိုပီကီပါဇလန်းနာမည်ကဂျန်ကေပါရဲမှာအစုရော2ယောက်ပါတယ်အစုရော2ယောက်ပါတယ်အပြီးသွားရင်မင်းကလေး2ယောက်ပါတယ်အကြားလေး2ယောက်ထပ်ပါသေးပါတယ်တော့ပြီးတော့အတခြားတယောက်ဆောင်တွေလည်းအများကြီးပါပါတယ်အားလုံးပါစုစုပေါင်း8ယောက်လောက်တော့ရှိပါတယ်ဇလန်းရိုက်တဲ့အချိန်မှာတော့ဖိုးလင်လက်ကပဲဘာလို့လဲဆိုတော့ဇလန်းအသက်ပါအောင်ဆိုပြီးတရားတစ်ချစ်တဲ့မက်ဆီနဲ့ကြည့်ပြရတယ်။ဒါပေမဲ့ဇလန်းရိုက်ပြီးလို့ကတ်ဆိုတဲ့အချိန်ကျတော့ကာရက်တာခေါ်လိုက်ကြရောဟုတ်တယ်။ကျွန်တော်ကအမြင်အသေးရောက်ကောင်းနေချင်တာပဲဟုတ်လား။ဟုတ်တယ်။ဟုတ်တယ်။ဒီထဲမှာသူကအမြင်နဲ့အသေးရောက်လုံးရတယ်လေသူကာရက်တာကအဲ့ဒါမှလည်းသူအသေးအဲ့လိုအသေးရကြီးစရာကောင်းမှကျွန်တော်တို့ကလည်း support အပြည့်ဖြစ်တာလေတရားမှာအဲ့ကွက်တီပဲသူနဲ့အဲ့လိုအဓိကဟာဖြတ်ခဲ့လိုက်ရတယ်ဖြတ်ခဲ့လိုက်ရတော့တကယ်ပြောလို့လို့လဲအဲ့လိုမျိုးဟာဟောပေါ့ romance လောက်တဲ့ပုံစံဒါပေမဲ့အဲ့ romance ကအမှန်မဟုတ်ပဲနဲ့လေတကယ်မမျိုးကစဉ်းစားနေအကန်နေအဲ့လိုနည်းနည်းဟာတာလေးလေးတော့အဲ့လိုလေးတွေကပူကြီးရတယ်နည်းနည်းလေးပြုံးဆောင်ကအဲ့လိုမျိုးလေးခွီလဲခွီကြည့်တယ်အဲ့လိုမျိုးဖြစ်တာအဲ့ဒါလေးကမိုက်တယ်အဲ့ဒါလေးကဟာကျွန်တော်တော့အရန်သဘောကြပါတယ်ဒီကားလေးတကယ်လဲဟိုဟောခံစားနိုင်တယ်ပေါ့เนาะသူဇိုက်ပေးတာတွေဒါတွေပြီးတော့ဒီဇလန်းကလည်းကောင်းတယ်တော့အဲ့လိုအေးအေးဆေးဆေးပဲဘာမှမပါဘဲနဲ့ရိုးရိုးလေးပဲပေါ်ကျူးသွားအဲ့တော့ကျွန်တော်အရင်သဘောလဲကြတယ်တကယ်လဲကြိုက်ပါတယ်အဲ့ဒါလည်းဘယ်လိုပါမလဲအရင်တည်းကပေါ့เนาะကျွန်တော်ကတော့အခုစလုပ်တဲ့ကလေးပုံလေးပဲအခုလည်းကလေးပုံလေးပဲပေါက်နေတာဆိုတော့သူကကြာကလေးလိုချစ်ကြတာကျွန်တော်ကဟိုလိုမျိုးဘယ်လိုပါမလဲဘယ်လိုပါ1500တော့မဟုတ်ဘူး928နဲ့ချစ်ကြတာဆိုတော့တော့သူတို့ဂျာမန်အသေးဟာလို့ထင်ပါတယ်သူတို့တားလေးလိုမျိုးပေါ့အဲ့တော့သူကအဲဒီကားရဲ့ဦးတည်ချက်ဟောပါသူကရိုးရိုးရှင်းရှင်းအဲ့လိုဖြူးဖြူးဆင်းဆင်းနှစ်ယောက်ချစ်တာပဲချစ်တာပဲပြရဲသူကသူကဒီကျွန်တော်တို့မိန်းကလေးဆိုလဲမိန်းကလေးတင်ရဲ့ချင်းယောက်ျားလေးဆိုလဲယောက်ျားတင်ရဲ့အဲ့လိုကိုယ်တင်ရဲ့ချင်းပုံမှာချစ်တဲ့အချစ်တည်းအဲ့လို view size ချင်တာကြီးချင်တာကြီးအဲ့လိုမျိုးပဲပေါ့နော်ပုံမှန်ဘလို့လဲကိုယ်ချစ်တဲ့လူပဲဖြစ်တဲ့ပုံစံမျိုးလေးပဲပေါ်ညွန်းတာအဓိကကတော့ bromance ပေါ့နော်ပြောရရင်BL ပြည့်သက်တွေနည်းနည်းစိတ်ခုမှာဆိုတကယ်တော့ BL အစ်စ်ကြီးရောမဟုတ်ဘူးတရားကြ bromance ပေါ့နော်နှစ်ယောက်တငယ်ချင်းလိုပုံစံမျိုးလေးပဲတွားထားတာကြောင့်မို့လို့အဲ့လိုမျိုးလေးပဲကိုချစ်တဲ့လူဆိုလူတိုင်းချင်တာတတ်တယ်လေအဲ့အဲ့ပုံစံလေးဆိုတော့အဆင်ပြေတယ်နည်းနည်းယူကြရတယ်ရှစ်ကြတော့ပြည့်သက်တွေကဇလန်းကြီးရင်စီးမျိုးအားဆိုတော့ကျွန်တော်နှစ်ယောက်ကိုကြဇလန်းနှစ်ယောက်လိုပဲပေါ့နော်ရှစ်နေကြအောင်တကယ်ကြီးတော့ဒီစက်ဒီ character feeling ပဲဖြစ်သွားတာပေါ့เนาะနှစ်ယောက်လုံးอ่ะပြီးတော့ဟိုစနေဟိုပြောဟိုခွီနေကြဆိုတော့လေနှစ်ယောက်ကအဲ့လိုအပြင်မာကြီးလို့တော့မဖြစ်ပါဘူးဒီ character တည်းမှာပဲရှိရအဲ့လိုမျိုးနှစ်ယောက်လုံးอ่ะအဲ့ဒါတော့ခံစားရတယ်နှစ်ယောက်လုံးမှာတယုတ်ဆောင်တဲ့အချိန်လဲကိုဖြစ်ကျင်တဲ့ပုံစံတော့ရှိခဲ့တယ်ငငယ်လေးတည်းကအခုချင်းအဲ့လိုမျိုးပေါ့အသက်ကြီးလာနေမြပြောင်းသွားတာအဲ့ဒါကိုကအဲ့လိုကြိုက်တယ်အခုဆိုကျွန်တော်ဆိုရင်လီတောင်ဦးကြိုက်တယ်လီတောင်ဦးကြိုက်တယ်ပတ်စုံကျွန်တော်တို့ကြိုက်တယ်အဲ့လိုပုံစံအဲ့လိုမျိုးတော့ရှိရကိုအမားရဖြစ်တာလားဘယ်လိုလဲအဲ့လိုမျိုးတော့ရှိရငငယ်လေးတွေကအားစားပတ်ဆိုရင်လည်းရော်နယ်ဒိုကြိုက်တယ်ကျွန်တော်ကကားပြိုင်မောင်းကိုပြိုင်ကားတွေပါရပတ်ဆိုရင်ဟမ်မီတန်ကြိုက်တယ်အဲ့လိုမျိုးပေါ့သူတို့ရဲ့ inspire အဲ့လိုဖြစ်တယ်ပေါ့ကျွန်တော်အဲ့လိုမျိုးကြိုက်တာတော့ရှိရပေါ့အဲ့လိုမျိုးတော့မကြိုက်တော့မကြိုက်အဲကျွန်တော်တို့မှလည်းပြောရရင် celebrity crush ဆိုတဲ့ပုံစံမျိုးတွေအများကြီးပေါ့ရှိရပေါ့နော်ကိုတိုက်တဲ့လူတွေဒါရိုက်တာလူတိုင်းမှရှိရတယ်နော်လူတိုင်းကဘာလို့လဲဆိုတော့ဘယ်လိုပြောရမလဲအကုန်လုံးကကြတော့တယောက်တယောက်သဘောကျတာရှိရကွာဆိုမင်းကလေးဆိုလည်းကောင်မလေးချင်းလည်းဟာဒီကောင်မလေးချစ်ရှာတယ်တကယ်သူတီဆိုရင်ကျွန်တော်တို့အရင်ကြိုက်တာလေသူတီဆိုရင်ဘယ်လိုလေးချစ်ရှာလဲဆိုတဲ့ပုံစံမျိုးရှိရအဲ့လိုပဲဂျာပြားလေးမှလည်းရှိပါတယ်ဒါကြီးကတော့ပြောရရင်တော့သူ့သက်နဲ့ရရမဟုတ်ဘူး
ကျွန်တော်တို့တဝူချင်းစီရောကျွန်တော်မိုင်းဒီယာယူတင်းတစ်ခုလုံးရောချစ်ပေးကြရတဲ့ဒီဒီအင်တာဗျူးကြည့်ရှုနေတဲ့ပရိသတ်တွေဒီမြန်မာတနိုင်ငံလုံးကအကုန်လုံးဒီ BR fan တွေအကုန်လုံးကိုကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့တကယ်အရန်ပြောရပါတယ်လောကထင်လဲအဲ့လောက်ကြီးလဲကျွန်တော်တကယ်မတင်တော့ဘူးဒါပေမဲ့သူတို့တွေအဲ့လိုချစ်ပေးကြရအားပေးကြတာကြီးကဟောအရန်ကြီးမလုံးလဲဆိုကျွန်တော်ပြောတော်တော်ကြီးပြောရတယ်တကယ်လဲကျေးဇူးတင်ပါတယ်ရှေ့လျှောက်လဲကျွန်တော်တို့တွေအာဆက်လက်လှုပ်ဆောင်မယ်လူပညာတွေကိုလည်းအဲဆက်လက်ပြီးတော့အားပေးပြီးတော့အခုလိုပဲတရားကြည့်ပေးကြပါလို့ပြောချင်ပါတယ်။အာကျွန်တော်တို့ဒီပေါ့နော်ဒီကားအားပေးရတဲ့အတွက်လည်းပေါ့နော်ကျေးဇူးပါပြီးတော့နောက်ထပ်လာမယ်ပေါ့နော် project တွေရှိရဆိုရင်လည်းအားလုံးအားပေးကြပါ။အခုပေါ့နော်လာထွက်ပြီးရဲ့ project တွေမှာလည်းပေါ့နော်ပြည်သက်တွေအနေနဲ့တိတ်ပြီးတော့ဒီစိတ်နှံမှုမရှိခဲ့ဘူးဆိုရင်လည်းအာခွင့်လွှတ်ပေးကြပါကျွန်တော်နောက်ပိုင်းကျပြည်သက်တွေစိတ်ကူးရတဲ့အတိုင်းပေါ့နော်အကုန်လုံးချပြနိုင်အောင်လုပ်နိုင်အောင်လည်းကြိုးစားပါမယ်။အခုအရှိဆက်ပြီးတော့ကျွန်တော်တို့အားလုံးအားပေးကြပါကျွန်တော်လည်းဆက်ပြီးတော့ကြိုးစားပါမယ်မှားရရှင်လားအားလုံးခုနပါအဲ့ဒါကအဲ့လိုတော့မရှိရအောင်မရှိတော့ဘူးအဲနောက်ဆုံးလို့ပြောလို့ရတယ်ဟုတ်တယ်ဟုတ်အခြေအနေတွေကြောင့်ပေါ့အာမဟုတ်ဘူးအဘယ်လိုပြောရမလဲဆိုတော့အာအခုဖြစ်နေတဲ့အခြေအနေနဲ့ရောပေါ့နော်ဒီလိုတွေကတော့ကျွန်တော်ကတော့ဒီရလည်းအစရပြိတက်တွေလည်းပြောပြတာပေါ့နော်ဒီတကားပဲရိုက်မယ်လို့ရှင်းလာတာဆိုတော့ဒီကားပြရရင်တော့နောက်ဆက်လာပြည့်ဟိုလိုပြရမယ်ဆိုတော့ဒီကားပြရဆက်လာခြင်းနဲ့လာမယ်ပေါ့နော်အကယ်လို့ဆက်မလာပြည့်ဘူးဆိုရင်လည်းဆက်မလာတော့ဘူးပေါ့နော်ဘာလို့လဲအချိန်ကြီးရပေါ့နော်ကျွန်တော်တို့အကောင်ကဘာလုံးနေရမှာလို့ပေါ့အဲ့ဒါဟိုလိုပြရအဲ့လိုတော့မရှိပါဘူးအဓိကကျွန်တော်တို့ကရှေ့ဆက်ပြီးလုပ်မဲ့ project တွေရှိရလေပြီးတော့အဲ့လိုမျိုးရှေ့ဆက်ပြီးလုပ်မဲ့ project တွေအကောင်ကကိုတောက်တဲ့ပြီးသွားမှာပေါ့ကျွန်တော်တို့မှာ producer ရှိရ director ရှိရအကောင်လုံးအဲ့လိုသဘောကျပြီးတော့အချိန်ကြီးတစ်ခုကခဏပြီးခဲ့ရဆိုရင်တော့ထပ်ပြီးတော့မြင်ရမှာပေါ့เนาะကျွန်တော်လည်း JBS ပြောသလိုပဲဟောပေါ့ဒီဒီကားကိုပဲပထမဆုံးနဲ့နောက်ဆုံးရိုက်တာဘာလို့လဲဆိုတော့ဒါကခုန JB ပြောသလိုပဲအဖက်ဖက်ကနေကွက်တီးပြသွားတာကျွန်တော်တို့အဖက်ဖက်ကနေလို့ပြည်စုံနေတဲ့ကားလေးပေါ့เนาะတကယ်ဟို character တွေကလည်းကောင်းတယ်ဟိုတရုပ်ဆောင်ရမယ့်အရာတွေကလည်းတကယ်ကောင်းတယ်အဲ့တော့ဒီကားကလို့ပထမဆုံးကျွန်တော်နောက်ဒီရလဲဆက်ရိုက်ဖို့မရှိပါဘူးတကယ်မရှိဘူးတော်ပြီလေးတယောက်စားကျေးဇူးတင်ပါတယ်